အလုံးမြင်တယ်ဗျဒီဗီဒီယိုလေးမှာကျွန်တော် Photoshop အသုံးပြုပြီးဒီမှာ Movie Heaven လေးတခုကိုကျွန်တော်ဘယ်လိုလုပ်မယ်ဆိုတဲ့ဟာလေးကိုပြပြမယ်ပေါ့နော်ဒီအခုပြောတဲ့ Movie Heaven ဆိုတဲ့ဟာလေးကကျွန်တော်တို့ပမာတုံးနေဆိုရင်အဲဒီရုပ်ရှင်ကူးတဲ့စိုင်းတွေပါပေါ့နော်တို့ကအဲ့ဒီဇက်ညွန်လေးတွေကိုတို့ကပုံလေးတွေနဲ့နောက်ပြီးတော့ဒီစကားနံမဲတွေနောက်ပြီးတော့ဒီဒီဇက်ညွန်အချင်းကျုပ်လေးပေါ့နော်အဲ့ဒီဇကြောင်းအချင်းကျုပ်လေးကိုရေးရေးပေးထားတယ်ပေါ့ဆားရဒီ App နဲ့ဆောက်ထားမှာပေါ့နော်ဆိုတော့အဲ့ဒီဟာလေးကိုကျွန်တော်တို့ဘယ်လိုလုပ်မလဲ အဲ့ဒီ recipe တို့ကြအောင်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကဒီမှာအဲဆာရွက်ကတော့ A4 ဆာရွက်ကိုသုံးမယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ဒီမှာ create new တစ်ချက်နှိပ်ပြီးတော့မှ A4 ဆိုာလေးကိုကျွန်တော်တို့ယူနိုင်မယ်ပေါ့အဲ့တော့ A4 မှာမှသူကဒီ print ဆိုတဲ့နေရာပေါ့နော်တစ်ချက်သွားကြည့်လိုက်အဲ့မှဆိုရင်ကျွန်တော်တို့ဒီမှာ A4 ဆိုာလေးရှင်းမယ်ဗျအဲ့တော့ A4 စာရွက်လေးယူတဲ့ resolution ကိုကျွန်တော်တို့300နဲ့ပဲယူလိုက်မယ်ပြီးသားတဲ့အခါကျတော့ဒီမှာ color mode ကတော့ဒီမှာယူကျွန်တော် printer နဲ့ပဲထုံမှာဖြစ်တဲ့အတွက်ဒီ RGB ပဲထားလိုက်မယ်ပေါ့နော်ပြီးတော့เนาะကျွန်တော်တို့ create ဆိုာလေးတစ်ချက်နှိပ်မယ် ဒါဆိုရင်တော့ခုနကကျွန်တော်တို့ခေါ်လိုက်တဲ့ resolution 300နဲ့ e4 ဆောင်ရွက်လို့ကြည့်ကြရအောင်ပေနော်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့က봐လို့မလို့ဆိုရင်အခုကျွန်တော်ပြောပြပေးမယ့်ဒီအဲအဘန်ကကြတော့ရုပ်ရှင်က series အတွဲပေနော် series မှာဇလန်တွဲတွေအတွဲပေနော်ဇလန်တွဲအတွဲကိုလုတ်ထားတဲ့ဟာလေးပေနော်အဲ့ဒါလေးလုတ်ပြမယ်ကျွန်တော်ဒီနောက်တစ်ခုကကြတော့ဗာလဲဆိုရင် ပါရှိသေးတယ်ဆိုတော့ကျွန်တော်တို့ movie တွေပေါ့နော် movie တွေအတွက်ကိုလည်းကျွန်တော်တို့တက်တက်ပြန်လို့ video file တစ်ခုပြန်လုပ်ပေးမယ်ဗျအခုကတော့ project series တွေပေါ့နော်ဆိုတော့အရင်ဆုံးနေနဲ့ကျွန်တော်တို့က봐လို့မလို့ဆိုရင်ဒီစာရွက်ကိုအပိုင်းလေး၄၃ပိုင်းပိုင်းမယ်ပေါ့နော်အပိုင်း၃ပိုင်းပိုင်းမယ်ဆိုတော့ကျွန်တော်တို့အပေါ်မှာဒီ sign နာမည်လေးကျွန်တော်တို့ရေးမယ်ပေါ့နော်ပြီးလို့ရှိရင်ဘာဘာအကြောင်းအရာလေးဆိုတော့လေးအရင်ဆုံးရေးမယ် okay အရင်ဆုံးကျွန်တော်ကြာကျွန်တော်ပြောရင်တော့နည်းနည်းလေးရှုပ်နေမှာပေါ့နော်လိုက်ပြီးတော့လုပ်ပြပေးမယ်ဗျဆိုတော့အရင်ဆုံးနေနဲ့ဒီ2ပောက်သေးကကျွန်တော်တို့ပြ2ခုသုံးမယ်ဆိုရင်ဒီမှာ rectangle 2ခုကျွန်တော်တို့သုံးမယ်နော် အဲတော့ rectangle tool လေးကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတောတဲ့ခါကျတော့ဒီအပေါ်မှာဆိုရင်သူ့ရဲ့ option bar ရှိမှာဒီ option bar မှာဆိုရင် bar ယူလဲဆိုရင်ဒီမှာကျွန်တော်ကြည့်မှာဆိုရင်ဒီမှာ sorry ဒီဘက်ကပေါ့နော် shape ဆိုတာလေးရှိမှာအဲတော့ shape ရှိမှာ path ဆိုတာရှိမှာ pixel ဆိုတာရှိမှာအဲတော့ shape ကိုလေးကျွန်တော်ယူလိုက်မယ်နော်ဒါလေးယူလိုက်မယ်ပြီးတောတဲ့ခါကျတော့ကျွန်တော်ဒီမှာ the face ဆိုတဲ့ဟာလေးတစ်ချက်နှိပ်လိုက်ပြနှိပ်လိုက်လို့ရှိရင်သူကဘာလဲဆိုရင်ဒီမှာ uh solid face ရှိရယ် gradient face ရှိရယ်နောက်ပြီးတော့ဒီ pattern face ဆိုရင်ရှိရပါတော့အော်ဒီမှာတော့ကျွန်တော်တို့က solid face ယူမယ်နောက်တစ်ခုက gradient face ဆိုတော့ဘယ်လိုဖြစ်မလဲအဲနောက်ခုเนี่ยကျွန်တော်ပြောပြမှာเนาะကိုကြိုက်တဲ့ဟာသုံးပါဗျဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ solid face solid face ကိုတစ်ချက်နှိပ်လိုက်မယ်ဗျာเนาะ solid face ကိုနှိပ်လိုက်နှိပ်လိုက်ပြသွားလို့ရှိရင်တော့အာဒီကနေပြတော့မှာကိုဘယ်အយ៉ាងလုပ်ရှင်နေပေါ့အဓိကကျွန်တော်တို့ background color လေးတစ်ခုလောက်လို့မာနေဆိုတော့အဲ့ဟာကိုကြိုက်တဲ့ color လေးတစ်ခုကိုယူလိုက်ပါဆိုတော့ဒီမှာအရင်ဆုံးအနေနဲ့အပေါ်ကိုကျွန်တော်အနီရောင်လေးယူလိုက်မယ်ဗျာเนาะအနီရောင်လေးယူမယ်ပြီးတော့ဒီ စာရက်လေးကိုကျွန်တော်နည်းနည်းလေးခြေကြည့်လိုက်ပါပဲဗျာ။အဲ့တော့ဒီပဲဘေးက stroke ဆိုရပါလိရှိရနော်။ stroke လေးကိုကျွန်တော် stroke မထည့်မှာမထည့်တာဖြစ်တဲ့အတွက်ဒီသူ့ဒီတိုင်းပဲမြင်ရအောင်အနေအောင်လေးနဲ့ပဲကျွန်တော်ထားလိုက်မယ်။အဲ့တော့ဒါကိုကျွန်တော်တို့ကဘယ်လိုဆွဲမယ်လဲဆိုရင်ဒီထိတ်မှာကျွန်တော်ဒီလိုလေးဆွဲလိုက်မယ်ဗျ။အဲ့တော့ဒီမှာကိုဆွဲနေတဲ့အချိန်မှာသူ့ရဲ့လက်မလေးရှိရနော်။ကိုကဘယ်နှလက်မအထိရောက်နေလဲဆိုတော့အတိအလေးမယ်။အပေါ်ကတော့ဒီအနှက်အနှံကတော့ကျွန်တော်အပြည့်ယူလိုက်မယ်။အလျားကတော့ကျွန်တော်တလက်မကြိုကြိုတော့ပဲယူလိုက်မယ်နော်။ စတော့တက်လမ်းလောက်ပဲထားလိုက်မယ်စတော့မောက်စ်ကိုကျွန်တော်လွှတ်လိုက်မယ်လွှတ်လိုက်တဲ့အခါကျတော့ဒီမှာဒီမှာပါဆိုရင် layer အသစ်တစ်ခုတိုးလာရင်ဟုတ်ပြီနော် layer အသစ်တစ်ခုတိုးလာတယ်တိုးလာတဲ့ layer မှာဆိုရင်ဒီ rectangle လေးတခုပါလာတော့ကျွန်တော်တွေ့ရမယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့ပါ setting မပင်းဘူးဒီမှာဆိုရင်တော့ဒီမှာ bone shape တစ်တိုင်းထားရဲဒီမှာအရာန်တစ်ခုပဲကျွန်တော်တို့ပြင်လိုက်တာโอเคဒါမျိုးကျွန်တော်တို့ရလာနိုင်မယ် ဆိုတော့ဒီဟာကိုဒီစာရွက်နဲ့ဖစ်ဖြစ်အောင်ကျွန်တော်တို့ဘယ်လိုပြန်လုပ်မလဲဆိုတော့ဒီ move to လေးကျွန်တော်တို့ယူနိုင်ပြီပြီယူပွားလို့ရှိရင်တော့ဒါကိုကျွန်တော်တို့ဒီလိုလေးပြန်ညှိလိုက်ရတယ်ကိုကတကယ်လို့အပြင်ရောက်နေတယ်ဆိုရင်အဲ့ဒီ move to လေးနဲ့ကျွန်တော်တို့ရွှေ့လဲလို့ရတယ်နော်โอเคရပြီဆိုကျွန်တော်တို့ end call လိုက်မယ်ဒါကတော့ဒီအပေါက်အတွက်ပေါ့နော်အပေါက်အတွက်ကိုကျွန်တော်တို့အဲလောက်တာပြီးသွားပြီပေါ့နောက်တစ်ခုကကျွန်တော်တို့ဗာလဲဆိုရင်ဒီအောက်ကလိပ်စာလေးရေကျွန်တော်တို့ဖုန်းနံပါတ်ကလေးထည့်မယ်ပေါ့နော်ဆိုတော့သူ့အောက်မှာကျွန်တော်တို့ကတခုထပ်လုပ်လဲမယ်ပြ ဆိုဘလိုလုပ်မယ်ဆိုရင်ခုနကကျွန်တော်တို့တန်ကယ်2ပဲသုံးမယ်ဒီတစ်ခါကျွန်တော်တို့ကလာလေးတခုကျွန်တော်တို့ချိန်လိုက်မယ်ပေါ့နော်အခုကြိုက်တဲ့ကလာတစ်ခုယူလိုက်ပါပြီးသွားလို့ရှိရင်တော့ဒီမှာကျွန်တော်တို့ဒါမျိုးလေးဆွဲလိုက်မယ်โอเคဒီအပေါ်အတိုင်းလိုပဲဒီအောက်မှာလေးဒါမျိုးတခုကျွန်တော်တို့ဒီမှာရလာလိုက်မယ်လေးအစ်တတစ်ခုတိုးလာပြီးတော့ဒီမှာတခုရလာမယ်ပေါ့နော်ဆိုတော့အဲဒီဟာလေးကိုလည်းကျွန်တော်တို့ဒီမှာ move to လေးကျွန်တော်တို့ပြန်ယူပြီးတော့ဒါကိုကျွန်တော်တို့ဒီလိုလေးပြန်ညှိလိုက်ရဆစ်ပြန်လုပ်လို့ရတယ်ပြီးရင်အနောက်ောက်လိုက်မယ် ဒါဆိ okay, ုရင်ကျ the the ွန်တော်တို့ပြန်ချုပ်ကြည့်လိုက်မယ်ဆိုရင်အပေါ်ကကျွန်တော်တို့ဒီဆိုင်းနံပါတ်လေးရေးဖို့အတွက်ဒီမှာ background တစ်ခုကျွန်တော်တို့ထည့်လိုက်တယ်မဟုတ်လားဒီအောက်ကကြတော့အာဒီလက်စာလေး sorry လက်စာရဲ့ဖုန်းနံပါတ်ပဲပေါ့နော်အဲဒါလေးကျွန်တော်တို့ထည့်ဖို့အတွက်ဒီမှာ background တစ်ခုကျွန်တော်တို့ဖန်တီးလိုက်တာပေါ့ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ကဘာလဲဆိုရင်ဘာလုပ်ကမလဲဆိုတော့အဲဒီမှာတစ်ချက်ကျွန်တော်တို့ကဒီဆိုင်းရွက်ကိုတော့ แต่เมื่อหมดมาซีรีส์2คุบเนาะซีรีส์2คุบเราเจอเเม่ปีซีรีส์2คุบจินซีเอะตะแฟมาซีรีส์2คุบเนาะดิแปะตะแฟมาซีรีส์2คุบเอซีเบสดิแปะมาซีรีส์ဆိုရင်တော့봐ပါမလဲဆိုသူကနာမည်လေးဒီပါမယ်အကုတ်နံပါတ်ဒီပါမယ်အပြီးလို့ရှင့်ဇာကနာမည်ပါမယ်ပြီးစိုက်ဘလောက်ပြီးအပိုင်းဘလောက်ပြီးပြီးဈေးနှုန်းကဘလောက်ဆိုတော့ဒါကျွန်တော်တို့ဒီပြေးပေးမှာရေးပေးမယ်ဘောเนาะပြီးတော့လဲခါຈະတူအောက်มาဆိုရင်ဒါဇက်ညွှန်းအချင်းချုပ်လေးတွေပေါ့ကျွန်တော်ကျွန်တော်တို့ဒီ online book anime ကူးယူတော့ copy ထည့်လိုက်မယ်ဘောเนาะ ဆိုတော့အဲ့လိုလို့ဖို့တော့ကျွန်တော်တို့ဒီအဖြူအောင်တိုင်းမဲ့ကျွန်တော်ထားမယ်ဆိုရင်လည်းယာရတယ်။မထားမင်းနဲ့ကျွန်တော်ကအဲနည်းနည်းလေးပို့ပြီးတော့ဆမ်းသွားကျွန်တော်တခုလုတ်ပြမယ်ပြတော့နော်။ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်က봐လို့မယ်ဆိုရင်ဒီဆိုင်ရဲကိုကျွန်တော်တို့ကဘယ်နဲ့ညာနဲ့ပေါ့နော်။နှစ်ချောင်းအညီပိုင်းမယ်။နှစ်ချောင်းအညီပိုင်းမယ်ဆိုတော့ကျွန်တော်တို့ဘယ်လိုပိုင်းရမလဲဆိုရင်အခုကျွန်တော်တို့ data A4 ဆိုရင်သူ့ရဲ့အနှံကဒီဘလောက်လို့ဆိုတော့6တသမ26ရှေ့ရှိရပါတော့နော်။ဆိုတော့အဲ့ဒီ6တသမ26ကိုကျွန်တော်တို့နှစ်ပိုင်းပိုင်းမယ်ဆိုရင်နှစ်နဲ့စားလိုက်လို့ရှိရင်တန်ဘောကဘလောက်ထွက်လဲဆိုရင်4.134ဆိုတာထွက်တယ်။ ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့ကိုင်းလိုင်းချမှဲဆိုတော့ဒီ4.134ဆိုတဲ့နေရာမှာကိုင်းလိုင်းချမှဲ။ဒီတိုင်မဲ့ကျွန်တော်တို့ဒီမှာဒီကိုင်းလိုင်းကိုကျွန်တော်လာရွှေ့ပြီးတော့ဗေနီးယချလိုက်မှဲဆိုတော့အကြည့်ပါနော်။အခုစနေမှာကြည့်။ရှေ့လိုက်တာနေဒီမှာ133ဆိုပြီးပေါ်တယ်။ကျွန်တော်တို့အဲ့လိုလှုပ်လှုပ်လေးရရတယ်။ဒါမှမဟုတ်ရင်တัวတန်ဘူးအတ္တိအကြကျွန်တော်တို့လိုချင်နေဆိုရင်နော်။ဗေနီးလဲကိုကျွန်တော်တို့တုံးလိုရတည်လေဆိုရင်ဒီ markit 2บ่เนาะဒီ markit 2นี่จารย์เราอยู่ได้มั้ยอยู่ไว้ละရှင်ดีประมาณสไตล์ size อ่ะရှိတယ်ဒါလေးတစ်ချက်နေပါ face size อ่ะရှိတယ်ဆိုတော့ไอ้เนี่ยမှာကျွန်တော်တို့ဒီ width တံပိုးကိုကျွန်တော်က4.8ကျွန်တော်တွက်လိုက်တယ်4.134 inches บ่เนาะโอเค4.134 inches ကိုကျွန်တော်ไอ้ टाइम ရေး ਲੈ မယ်บ่เนาะ Alors 4.134 ကြည့်လို့ရရှင်တော့ကျွန်တော်တို့တော့နာမ IN ဆိုပြီးတော့ရိုက်ထည့်ပေးလို့ပါတယ်ဗျာเนาะ inch ဖြစ်သွားမယ်အဲ့တော့ high tempo ကကြတော့ကျွန်တော်က0.0 0.5လောက်ပဲထားလိုက်မယ်။ဒါဆိုလို့ high tempo ကိုကျွန်တော်တို့ကအဓိကထားတာမဟုတ်ဘူး။အခုကကျွန်တော်တို့ width tempo ကိုအဓိကထားတာဆိုတော့ဒီအပေါ်မှာကျွန်တော်တို့ click တစ်ချက်ခေါက်လိုက်မယ်။ click ခေါက်လိုက်တာနဲ့သူကဒါမျိုးလေးတစ်ခုရလာမယ်ပေါ့နော်။ရပြီဆိုရင်ကျွန်တော်တို့ကဒီကောင်ကိုအထက်တန်းနှိပ်ပြီးတော့ဒီ down ကိုဆွဲပြီးတော့မှ cut လိုက်မယ်ပေါ့နော်။ cut လိုက်မယ်။ဒါဆိုရင်ဒီနေရာမှာဒီနေရာရောက်နေတဲ့နေရာဒါ4.134ကွက်ပြီးပြီ။ ဆိုတော့ဒါလေးကိုဒီမှာ move tool လေးကျွန်တော်ယူမယ်ဒီမြင်ကြောင်းတော့ဒီ4.134ရှိတဲ့နေရာမှာလာချလိုက်မယ်ဆိုတော့ကန်လဲချအတီချချခြင်းကျွန်တော်အဲ့လိုချလေးရရတဲ့အကြောင်းကိုပြောပြပါဦးနော်ဒီ marquee tool လေးကျွန်တော်တို့သုံးပြီးတော့အဲ့လိုကန်လဲအတီချချလို့ရတယ်ဆိုတော့ဒါအခုဒီကောင်းအောင်ကျွန်တော်တို့ကဖြုတ်ပြချင်တယ်ဆိုတော့ control key ရဲ့ d ရဲ့အတွင်းလေးလေးရရမယ် okay ဒါအဓိကတော့အခုပြောချင်တာကဒီ side ရောက်ကိုဒီလိုအလေးအနိမ့်တစ်ပိုင်းပိုင်းနဲ့အကြောင်းကိုပြောချင်တာ okay ဒါပြီးသွားရင်တော့봐လို့မလို့ဆိုရင် ကျွန်တော်တို့တော့နောက်ထပ် rectangle လေးဖြတ်ဆွဲမယ်ပေါ့နော် rectangle ဆွဲမယ်ဆိုတော့ခုနကဒီအောက်က rectangle 2ဘေးယူလိုက်မယ်ယူပွားလို့ရှိရင်တော့ဒီနေရာမှာ color တစ်ခုပြောင်းလိုက်မယ်ပေါ့နော်ကိုယ်ကြိုက်တဲ့ color ကိုလိုချင်တဲ့ color လေးတစ်ခုပြောင်းလိုက်မယ်အဲ့တော့ဒါကိုကျွန်တော်တို့ကဒီလိုလေးဆွဲလိုက်မယ် Okay ပြန်ပြီးတော့มาเนเนလေးချဲ့ကြည့်လိုက်မယ်เนาะအဲ့တော့เนเนလေး꿰တီးဒီဘောဟားလေးเนี่ย꿰တီးဖြစ်သွားအောင်ကျွန်တော်တို့ move tool လေးပြန်ယူမယ်ယူလာလို့ရှိရင်ဒါကိုကျွန်တော်တို့ကဒီလိုလေး꿰တီးဖြစ်နေအောင်ကျွန်တော်တို့ပြန်ညှိလိုက်မယ် အော်ဒီဘက်ကိုလဲအတိုင်းပဲဖစ်ပြန်လုပ်ပြန်လိုက်မှာဆိုတော့ဒီအောက်ကလည်းအဲအတိုင်းပဲပေါ့နော်ရှားပြီဆိုရင်ကျွန်တော်တို့အန်ဒါခောက်လိုက်မယ်အော်ဒီ property box ကကျတော့ပိတ်ထားလိုက်လို့ရတယ်ဗျโอเคဒါပြီးတော့ရင်တော့ကျွန်တော်တို့ပုံထည့်ဖို့အတွက်နေရာလေးပေါ့နော်ဒီနေရာမှာကျွန်တော်တို့ကပုံလေးကိုကျွန်တော်နှလက်မနဲ့3လက်မပုံလေးကျွန်တော်တို့ထည့်မယ်ပေါ့နော်ဆိုတော့အဲ့ဒီပုံထည့်မယ်နေရာလေးကိုဒီဟာလေးကိုဒီအပြာရောင်နေရာပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်တို့ဖျက်ထုတ်ပြင်မယ်ပေါ့ဆိုတော့အရင်ဦးနေလေကျွန်တော်တို့မှာထည့်သွင်းမယ်ပုံလေးပေါ့နော် တဲ့နေမဲ့ပုံလေးတော့ကျွန်တော်တို့က internet ပေါ်နေပဲကျွန်တော်တို့ save လုပ်ပြရမှာပေါ့เนาะဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကဇကားတေရောအများဖြစ်ဒီ CM เนาะ channel မြန်မာပေါ့ channel မြန်မာရဲ့ go channel ရောအဲ့ဒီャနေပဲကျွန်တော်တို့ယူကြများလာဆိုတော့အဲ့ဒီャနေပဲလုပပြပြမှာပေါ့เนาะဆိုတော့အရင်ဆုံးအနေနဲ့ဒီမှာစာရင်းဒုက္ခတွေရှိတယ်အများကြီးပေါ့เนาะဆိုတော့အခုကျွန်တော်ပြောတာ series ဖြစ်တဲ့အတွက် series နဲ့ပတ်သက်တာလေးကျွန်တော်တို့တစ်ချက်အာရှာကြည့်မယ်ပေါ့အဲ့မှာကျွန်တော်ဒီမှာ ဆိုတော့ဒီမှာပေါ့နော် nevertheless ဒီကားလေးရကျွန်တော်ဒီဘက်ကအ data view tab ပေါ့နော်ဒီနာခါးကိုကျွန်တော်အခုနားဒီထဲလေးကိုကျွန်တော်တို့ထည့်ကြရအောင်ဆိုတော့အရင်ဆုံးအရင်လေကျွန်တော်တို့ကဗားလေးဆိုရင်ဒီဟာလေးကို right click ထောက်လိုက်မယ်အဲ့မှာ new ဟိုမှာပေါ့နော် open new tab ပေါ့ဒါဆိုဒီဘက်ခြမ်းမှာပွင့်လာလိမ့်မယ်ဒါမဲ့ဒီမှာပုံလေးတွေပေါ်လာလေပေါ့နော်ဒီဘက်ဒီအခုဒီဘက်ပုံကိုကျွန်တော် right click ထောက်ပြီးတော့ကျွန်တော် save မယ်ဆိုရင် save လို့ရတယ်ဒါမဲ့ဒီပုံရဲ့ဒီပုံကကျတော့သိတယ်ဗျပုံသိရတာဖြစ်တဲ့အတွက်ပုံကလည်းသိမကြီးဘူးပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့ကဒီ ကျတော့ကျွန်တော်မြေမရေပုံကြတော့ကျွန်တော်တို့မယူရဘဲနဲ့ဘဲရပုံသွားယူလို့ရအောင်ဆိုရင်အာဒီဘက်ကကျွန်တော်တို့ Google ကနေကိုအကူရှာလိုက်ပါတော့ Google ကနေကိုအကူရှာလို့ရရတယ်အဲ့ဒီကနေရှာပြီးတော့မှကြည်မဲ့ပုံလေးပုံတော့ကိုကူရှာလိုက်ပါဗျဆိုတော့အဲ့မှာဆိုရင်ဒီပုံလေးကိုကျွန်တော်ယူမယ်ပေါ့လိုချင်တယ်ဒါဆိုရင်သူ့ကို right click ထောက်မယ်ကျွန်တော်တို့ဒီမှာ save as ဆိုတာလောက်လာပြီပေါ့ save as လို့ပြီးသွားလို့ရှင်တော့ကျွန်တော်ကအဲ save လိုက်ပေါ့ဗျတနည်းအားမကူ save လိုက်ပေါ့ဆိုတော့ဒါကိုယ့်ရဲ့ပုံကဒီကွန်ပျူတာလေးရောက်လာလိမ့်မယ် အဲ့ဒီပုံကိုကျွန်တော်တို့ကကွန်ပျူတာနဲ့မှမဟုတ်ဘူးကျွန်တော်တို့ဖုန်းနဲ့လည်း save လို့ရတယ်အဓိကကျွန်တော်တို့ Google Drive နဲ့ share လေသူရဲ့ဟို file site ကြီးတဲ့ဟာလေးပုံတော့ဒါဆိုရင်ပုံအကြီးလေးထွက်မယ်ကျွန်တော်တို့ချက်ကြီးမယ်ဆိုပုံလေးရနေတဲ့ကြီးကြီးလေးဖြစ်နေနိုင်မယ်ပုံကကြီးနေအောင်လေးတွေ့ရမယ်အဲ့တော့ကျွန်တော်တို့ကသူရဲ့ဒီ channel မျိုးရော Google channel တော့ပုံကိုကျွန်တော်တို့ save ပဲဆိုရင်တိတ်မကြီးဘူးကြာအဲ့တွရှိတာပေါ့နော်ဒါလေးကိုဒါမျိုးလေးကျွန်တော်တို့ရလာမယ်ပုံနှစ်ပုံဆိုပါစို့ရလာပြီဆိုရင်ကျွန်တော်တို့ကအဲ့ဒီပုံကိုကျွန်တော်တို့က photoshop နဲ့ထည့်မယ်ပေါ့ photoshop နဲ့ထည့်မယ်ဆိုတော့အပထမဆုံးဒီပုံလေးနေပါတော့ဒါလေးကိုကျွန်တော်တို့တစ်ချက်ထည့်ကြထည့်ဖို့တော့ကా photoshop နဲ့ကျွန်တော်တို့ဆွဲလာခဲ့မယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကဒီထည့်ကိုဒီနေရာမှာကျွန်တော်လွတ်ချမယ်ဆိုရင်ဒီပုံလေးကိုတန်းရအောင်လုပ်ပေးပြနော်အကျွန်တော်တို့အရင်ဆုံးဒီအခုလက်ရှိကျွန်တော်ထည့်လုပ်နေတဲ့ဒီဒီဇိုင်းလေးကိုကျွန်တော်တန်းမထည့်ဘယ်မထည့်ဘဲနဲ့ကျွန်တော်အပြင်မှာပဲကျွန်တော်ထားမယ်ပေါ့နော်ဆိုတော့လွတ်တဲ့နေရာမှာဒီခုထည့်လိုက်ပါဗျာဆိုတော့တန်းထည့်လို့မရဘူးပေါ့နော်ဒီမှာပုံလေးတွေဒီကျွန်တော်အဆောရီဗျာဒီပုံလေးကိုကျွန်တော်တန်းပြီးတော့မှထည့်ခြင်းက photoshop နဲ့ထည့်တာ ထည့်လို့မရဘူးပြာနော်ဒီထည့်လို့မရဘူးဒီမှာစာပေါ်နေတယ်ဒီပုံနေတာကဘာဖြစ်လို့ပေါ်နေတာလဲဆိုရင်အဲအခုကျွန်တော်ထည့်သွင်းလိုက်တဲ့ပုံကသူက format မမှန်ဘူးဗောနော် format မမှန်တဲ့အတွက်ကြောင့်ပုံကိုကျွန်တော်တို့ photo shop နဲ့ထည့်လို့မရတာကြုံဘူးအဲတော်တော်များများကြုံဘူးလို့ပြဿနာတစ်ခုပါ photo shop နဲ့ပုံထည့်လို့မရတယ်ပြဿနာဆိုတော့ကျွန်တော်ဒီ channel နဲ့မှာတင်တာရှိပါတယ်ပုံလေးတွေကိုဗောနော်ဒါကျွန်တော်တို့ for you tell ไม่รู้สวยเปลี่ยนลงมาเลยไปนี้ป่ะเนาะอ่อนี้แลนี้เนี่ยก็อะหมายใช่เอาลงโบนนี้เนี่ยเตี้ยๆเนี่ยเตี้ยๆเลยไม่ดูจ้าอ่อกูไจ้แต่นี้แลเนี่ยลงจ้าป่ะสรตะชั่วอะไรบลูลงจ้าเลยสรเดี๋ยวอะกูดีป่องนี้โหลดไรท์คลิกท่าว่ะไรท์คลิกท่าไว้ละရှင်เจอเดี๋ยวมาโอเพน with ซาชีมั้ยไอ้มาเจอ Paint ซาชีเว้ยดี Paint ซวยหานี้ป่ะเนาะอ่อไอ้เนี่ยมาดูอ่ะเปลี่ยนไปแล้วมาบาเลย5เปลี่ยนไปแล้วเซฟ as ลงไหลตาป่ะเนาะเซฟ as ลงไปแล้วရှင် ไอ้บ่งเปลี่ยนสีได้หรอ GB5 อะပြည့်ဆုံးเนี่ยเปลี่ยนပြီးတော့ဆေးฟလိုက်တာဘောเนาะไอ้ဒီပုံမျိုးပါဗျအဲ့တော့နေရဲ့ကျွန်တော်ကိုကြိုက်တဲ့ name လေးတက်ခုပေးထားလိုက်ပါပြီးရင် save လုပ်လိုက်ပေးဒီခေါင်းကိုကျွန်တော်ပေးထားလိုက်ရပြီဆိုတော့အခုခုနကျွန်တော်တို့ save ထားတဲ့ပုံကဒီပုံเนาะအဲ့ไอ้ပုံကိုဂျာကျွန်တော်တို့ဖိုတိုရှာလေးပြန်ထည့်မယ်ဆိုရင်เนาะအာထည့်လို့ရတော့တွေ့ရမယ်ဘောเนาะဆိုတော့ဒီပုံလေးကိုအရင်ဆုံးနေနေကျွန်တော်တို့ကဘာလုပ်မလဲဆိုရင်ပုံခုနကျွန်တော်ဒီမှာထည့်มาသည်နှစ်လမှနှစ်သုံးလမှ site ကိုကျွန်တော်ထည့်มาဖြစ်တဲ့အတွက်သူ့ကိုကျွန်တော်က crop လုပ်ပေးရမှာ အဲ့တော့ဒီမှာကျွန်တော်တို့က2နဲ့3နဲ့ပေါ့နော်2နဲ့ကျွန်တော်တို့3နဲ့အဲ2 3 side resolution 300နဲ့ကျွန်တော်တို့ဖြတ်မယ်အဲ့တော့ဖြတ်တဲ့နေရာမှာကိုလူအဲကိုမပါချင်တဲ့အပိုင်းုံလေကျွန်တော်တို့ချန်ထားခဲ့လို့ရပါတော့နော် Okay ဒါတော့ Photoshop သုံးတဲ့လူတွေကဒီ crop အကြောင်းသိမှာပါ Okay ဒါဆိုရင်တော့ကျွန်တော်တို့ detail လေးကိုအ under cut လိုက်မယ်အဲ့တော့ဒါဒီပုံလေးရဲ့အလောက်ကဒါ2လမ်းမှာရဲ့3လမ်းမှာဖြတ်သွားပြီပေါ့ဖြတ်ပြီးဆိုရင်ကျွန်တော်တို့ move tool လေးယူလာမျိုးယူပြီးတော့ဒီပုံကိုကျွန်တော်တို့လုပ်နေတဲ့ design လေးကို save ထားလိုက်ကြမယ် ဒီပ okay, ma ုံလေးကိုဒီနေရာမှာတင်လိုက်မယ်။โอเคဒီທີကိုနားလိုက်မယ်ထင်ပါ रे ဗျ။ရပြီเนาะ။ရပြီဆိုရင်ကျွန်တော်တို့က봐လို့မယ်ဆိုရင်အခုဒီအတိုင်းပဲကျွန်တော်တို့ထားမယ်ဆိုရင်လည်းရတယ်။ဒါဆိုရင်ဒီမှာကြည့်ပါဦးเนาะ။ဒီမှာဒီအပြာရောင်ပေါ့။အပြာရောင်ကဆေးအများကြီးကုန်တယ်ပေါ့နော်။ဒါကျွန်တော်တို့ဆေးခိုးတဲ့ဘက်လည်းပါမယ်။ဆိုတော့ဒီကနေ့ကျွန်တော်တို့စားရတဲ့ထုံမဲ့သူစီးအပြာရောင်ကြီးကဆေးအများကြီးကုန်မယ်။ဆိုတော့အဲ့ဒါကိုကျွန်တော်တို့ကအဖြူရောင်လေးလည်းသုံးချင်တယ်။ဆိုတော့ကျွန်တော်ကဗာဘီလိုဒီဟာကြီးထည့်ပြရလဲဆိုတော့အခုလုတ်ပြမယ်ဟာလေးတစ်ချက်အပြည့်ကြည့်ကြည့်လိုက်ပါဦးနော်။ဘလိုလေးလုတ်မယ်ဆိုတော့ ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကဒီမှာဒီမှာထည့်လိုက်တဲ့ဒီနှက်သုံးဆိုတဲ့ဟာလေးပေါ့နော်ဒီအကွက်ကလေးကိုကျွန်တော်တို့ကဒီမှာရှိတဲ့အပြာရောင်ချက်တော့ကျွန်တော်ဖြတ်ပြမယ်ဆိုတော့အရင်ဆုံးအနေနဲ့ဒီအပြာရောင်ရှိတဲ့ဟာလေးကိုတစ်ချက်နှိပ်ထားလိုက်မယ်ပြီးတော့အရင်တော့ဒီအပေါ်မှာကျွန်တော်တို့ဒီခုနကကျွန်တော်ပုံထည့်လိုက်တဲ့ layer လေးရှိရောအဲ့ layer လေးကိုကျွန်တော်က keyboard က control key ဖြိထားမယ်အဲ့ layer လေးကိုတစ်ချက်ခေါက်လိုက်မယ် control ဖြိထားမယ်အဲ့ layer လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီပုံမှာဒီလို selection လေးဝင်လာလိမ့်မယ်ဗျာနော် selection လေးဝင်လာလိမ့်မယ် အဲ့ချိန်မှာကျွန်တော်ကဖြတ်ချင်တာကဒီအကောက်အပြာเนาะအဲ့အပြာဖြစ်တဲ့အတွက်ကျွန်တော်ဒီအပြာလေးကိုတစ်ချက်နှိပ်ထားပေးရမယ်ပြီးရောရင် keyboard က delete ဆိုရလေးနှိပ်လိုက်မယ်အဲ့တော့ကြည့်ကြည့်ပါကျွန်တော်ကအခုပထမအခြေအနေဒီခုနပြောရအောင်เนาะဒီအပြာရောင်လေး layer ကိုနှိပ်ထားမယ်ပြီးသွားတဲ့အခါကျတော့ဒီအပေါ်ကကျွန်တော်တို့ဒီပုံလေးကိုကျွန်တော်က control ဖိပြီးတော့ click လာနှိပ်ရတာနှိပ်လိုက်လို့ရှိရင်ဒီမှာဒီလို selection လေးဝင်လာလိမ့်မယ်ဗျဝင်လာပြီဆိုရင်ကျွန်တော်တို့ကဖြတ်မားဒီ layer ဖြစ်တဲ့ဒီ layer ကိုရပ်တည်ထားမယ်နော်ဒီ layer လေးရွေးထားပေးဖို့လိုတယ်အဲ့ချိန်မှာကျွန်တော် keyboard က delete ဆိုတာတစ်ချက်ခေါက်လိုက် အဲ့တော့ကျွန်တော်တို့ဒီမှာ delete နှိပ်လိုက်လို့ရှိရင်တန်းပြီးတော့မပြတ်ဘူးကောနော်မပြတ်ဘူးဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ရလဲဆိုရင်ဒီအခုဒီ layer လေးကို right click ထောက်မယ်အဲဒီမှာကျွန်တော်တို့ဘာရှိမလဲဆိုရင် red restaurant layer ပေါ့နော်ဒါလေးတစ်ချက်ရှိမယ်ဒါလေးကိုနှိပ်လိုက်နှိပ်ပြီးတော့မှသူ့ကိုပြန်ပြီးတော့မှ delete နှိပ်ကြည့်လိုက်ဒါဆိုရင်အော်ပြတ်သွားမယ်ပြပြတ်သွားမယ်ဆိုပေမဲ့ဒီအပေါ်ကပုံလေးရှိနေဖြစ်နေတယ်ကျွန်တော်တို့မသိတာပေါ့နော်ဆိုတော့ဒီပုံလေးကိုမြေလုံးလေးဖျောက်ကြည့်လိုက်မြေလုံးလေးဖျောက်ကြည့်လိုက်လို့ရှိရင်ဒီမှာဒီနေရာကြီးကအကွက်ကြီးဖျောက်ပါလိမ့်မယ် โอเคအဲဒ okay, ီရရမြင်ထင်ပါရရเนาะဆိုတော့ဒါလေးကိုအခုဒီမှာ selection ပေါ်နေတယ်ပေါ်နေ selection လေးဖြုတ်ဖို့တော့က control key ရယ် d ရယ်တစ်ချက no? ်ပြနေလေပါဗ no? ျာโอเคเนาะ selection လေးပ okay, ြ so, aro, ုတ်သ ah ွ so, ားနေပြီးတော့တဲ့ခါကျတော့ဒီဒီកောင်လေးကိုကျွန်တော်របမျက်လုံးပြန်ဖွင့်လာလို့ရအောင်เนาะအဓိကကျွန်တော်လိုချင်တာကဒီပုံစံမျိုးလိုချင်တာွှေ့ကြည့်လဲเนาะွှေ့ကြည့်လိုက်လို့ရှင်တာမျိုးမြင်ရလိမ့်မယ်โอเคအဲပုံစံမျိုးရပါမယ်ဆိုတော့ပြီးတော့တဲ့ခါကျတော့ဒါကိုကျွန်တော်ကបားလို့မလဲဆိုရင်အခုဒီပုံလေးကို အဲဆ ెలెక్ట్ ပေးမယ်ပေါ့เนาะဆိုတော့ control key ရယ bon uh, nah uh, so, ်ဒီပုံလေးကို click နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီအပြာရောင်ကိုတောက်လျှောက်ပေါ့เนาะဒီလို selection လေးဝင်နေတာကိုကျွန်တော်တို့တွေ့ရလိမ့်မယ်ဟုတ်ပြီဆိုတော့အဲ့အချိန်မှာကျွန်တော်တို့ကဘာလုပ်နိုင်လဲဆိုရင် shift key ရယ် uh, uh, f6 ပ SH ေ I ါ f ့เนาะ keyboard မ uh, ှ o, then, ာကျ 2, ွန်တော်တို့ shift key ဆိ nei, ုတာရှိရယ် shrft shift ပေါ့เนาะ shift key ရယ်ကျွန်တော် f6 ဟို keyboard ရဲ့အပေါ်ဆုံးတန်းမှာ f1 f2 f3 f4 ဆိုတာရှိရယ်အဲ့မှာကျွန်တော် shift key နဲ့ f6 နဲ့အဲ့နှစ်ခုတွဲနှိပ်လိုက်ဒါဆိုရင်ဒီမှာ feather selection လေးပေါ်လာလိမ့်မယ် အော်ဖဲဒါဆလစ်ရှင်ကိုကျွန်တော်က45လောက်ပဲထားတာ50လောက်ပဲထားတာအဲထားကြည့်ပါတော့အခုတန်ဖို့ကြီးလာလို့ဆိုရင်ဘယ်လိုဖြစ်မလဲပေါ့အဲ့တော့အခုကျွန်တော်45လောက်ထားလိုက်မယ်ဒါโอเคအဲ့ဒီအချိန်မှာကျွန်တော်မလုပ်မလဲဆိုတော့ keyboard က delete key တစ်ချက်ခေါက်လိုက်မယ်โอเค keyboard က delete key ကျွန်တော်ခေါက်လိုက်တဲ့အခါကျတော့ ဒီမှာကြည့်ပါနော်ပုံလေးရံံပြူလေးဖြစ်လာလေးမြင်ကျွန်တော်လိုချင်တာဒီဒီလိုပုံစံမျိုးလေးပါနော်ဒီလိုဘေးကနေဒီလိုဝွားๆလေးပုံစံမျိုးလေးအဲ့တော့ကျွန်တော်ကဒီအပြာရောင်ဝွားဝါလေးလဲလိုချင်တယ်အဲဆေးအပြည့်လေကျွန်တော်မလို့ချင်ဘာဖြစ်လို့လဲဆိုတော့ဆေးခိုးတာပါနော်ဒီအပြာရောင်အပြည့်ကျွန်တော်ရွှလိုက်မယ်ဆိုရင် print ထွက်တဲ့ခါကျရင်ဆေးတွေအများကြီးကုန်တယ်โอเคကျွန်တော်တို့အဲ့ဒီ sign တွေမှာတော့အဲ့လိုညင်ညင်နဲ့မြင်ရတာပေါ့ဆိုတော့ဒါလေးကိုနောက်တစ်ခွနေနဲ့ဒီမှာပြောချင်တာပါလဲဆိုတော့ဒီမှာကြည့်ပါအဲ့တော့ဒီမှာဒီမှာ ဒီပုံစံအတိုင်းဒီမှာလည်းပေါ်ရမှာပေါ့เนาะဆိုတော့အဲ့လိုမဖြစ်ဘူးဆိုတော့အဲ့လိုမဖြစ်ဘူးဆိုတော့ဒါလေးကိုကျွန်တော်တို့ရွှေ့ကြည့်လိုက်အောင်ရွှေ့ကြည့်လိုက်လည်းမပေါ်ဘူးဗျဟုတ်ပြီเนาะဆိုတော့အဲ့ဒီဟာအဲ့ဒီနေရာမှာတစ်ချက်ကြည့်ထားမယ်အဲ့တော့ကျွန်တော်တို့နောက်ပြန်ဆုတ်လိုက်ပေါ့เนาะ control z နောက်ပြန်ဆုတ်လိုက်မယ်အဲ့တော့ selection လေးဖြုတ်ထားလိုက်မယ်เนาะ control d အဲ့တော့မရဘူးဆိုရင်ကျွန်တော်တို့ကသူ့ရဲ့ detail ကိုထည့်လိုက်ကြည့် detail ထည့်လိုက်ပြီးတော့မှပြန်လုံးမယ်ပေါ့เนาะ เนเน่หွှေ့ลาแกจานเรามูฟดูเน่หွှေ့ลาแกပြီးတော့มาခုနောက်จานเราဒီมาคอนโทรลคีย์อ่ะคลิกနှိပ်လိုက်မယ်ဒါဆောင်သူ့ရယ်ပြပတ်လဲတက်လာလိမ့်မယ်အဲ့မှာတစ်ခါဖေဒါဆလက်ရှင်ပြန်ပြေးမယ်ပြီးတော့มา delete တစ်ချက်နှိပ်လိုက်မယ်โอเคဒါဆောင်တော့ဒီมาပေါ်နေပြ။ဒီအဲ့ဘက်အနားကတ်ထားလို့ရှင်တော့မပေါ်တာဘာလို့လဲတော့မသိဘူးเนาะဆိုတော့ဒါလေးကို control d ဆိုတော့လေးနှိပ်ပြီးတော့ကျွန်တော် selection ဖြုတ်လိုက်မယ်အဲ့တော့သူ့ကိုကျွန်တော်တို့ကဒီနေရာကိုပြန်ပြတော့ကတ်ွှေ့လိုက်မယ်โอเคဒါဆောင်ကျွန်တော်တို့ဓာတ်ပြူလေးရလာလိမ့်မယ်ဗျဟုတ်ဗျာအဲ့တော့သူ့ကိုကျွန်တော်တို့က select ပြလိုက်မယ်အဲ့တော့ select မှာတစ်ချက်ကြည့်ပါနော်ဒီအပေါ်မှာ auto select layer ဒီ transformer လေးတွေရှိရမယ်အဲ့တော့ဒီမှာဒီနှစ်ခုပေါ် layer နှစ်ခု select ပြလိုက်မယ် sorry ဒီ layer တစ်ခုပဲ select ပြမယ်နော်ဒါလေးကိုနေတာနှိပြီးတော့သူ့ကိုကျွန်တော် order key ဖိထားမယ်အဲပြီးတော့အဲ့က order နဲ့ shift ပေါ့နော် order shift ဖိထားပြီးတော့ဒီဘက်ကိုဆွဲလာခဲ့မယ်ခိထားဆိုရင်ဒါလေးရမယ်နော်ဒီအလေးကကျွန်တော်တို့ guideline လေးကိုအပြင်ထုတ်လိုက်လို့ရပြီဗျအဲ့တော့ကျွန်တော်တို့ဂျင်နာဒီပုံစံမျိုးလေးလို့ချင်တာ အဲ့တော့နောက်ထပ်ဒီမှာဒီပုံရှိོ་မယ်เนาะဒီဒီပုံလေးကျွန်တော်တို့ကခုနထည့်လို့မရအောင်ထည့်လို့မရအောင်ဆိုတော့ကျွန်တော်တို့ကအဲ့ဒီဟာကိုဂျပန်နဲ့တစ်ချက်ပြန် save လိုက်မယ်โอเค save ပြီးတော့ပြီဆိုရင်တော့အဲ့ပုံလေးကိုကျွန်တော်တို့ Photoshop နဲ့ပြန်ထည့်မယ်ဆိုတော့ထည့်လို့ရပြီပေါ့သူ့ကိုလည်းကျွန်တော်တို့က2 3 side ပဲကျွန်တော်တို့ဖြတ်မယ်ပေါ့เนาะဒါဆို့ကျွန်တော် crop tool လေးယူလိုက်မယ်အဲ့တော့2 3 side 23စိုင်းလေးပဲဖျက်လိုက်မယ်။ရပြီဆိုကျွန်တော်အန်တက်ခံမယ်။ဒါဆိုရင်ဒီမှာနှက်လက်မနဲ့တုံးလက်မဖျက်ပါလိုက်မယ်။အဲ့တော့သူ့ကိုလည်းကျွန်တော်တို့ကဒီ photo album နဲ့ဒီဇိုင်းလေးကိုကျွန်တော်ထည့်လာခဲ့မယ်ပေါ့နော်။ဆိုတော့အဲ့ဟာကိုကျွန်တော်တို့ကဒီ about ဒီကိုတီးဖြည့်လိုက်လို့ရတယ်ဗျ။ okay ဒီတီကိုနားလည်မယ်ထင်ပါတယ်เนาะတကယ်လို့ဒါအခုပထမအဦးဆုံးကျွန်တော်တို့လုပ်ရတာဖြစ်တဲ့တွေဒါကျွန်တော်လေးအောင်ခြားတဲ့ပုံစံမျိုးပေါ့เนาะလေးအောင်ခြားတဲ့ပုံစံမျိုးနောက်ပိုင်းကျတော့ကိုကဒီဇကာအများကြီးကိုကိုကထည့်ရမယ်ဆိုတဲ့အခါကျရင်ဒါဘာမှလုဆရာမလို့တော့လीသူ့ကိုကျွန်တော်တို့ကအထည့်အပုံလေးဖြည့်မယ်ပြီးရတဲ့အခါကျတော့စားလေးကိုကျွန်တော်တို့ကပြင်ပြလိုက်ယူမယ်တက်ဆိုင်ရဇကာအလိုက်ပေါ့เนาะစားလေးတွေကိုကျွန်တော်ပြင်ပြလိုက်ယူမယ်ဒီလိုမျိုးတွေကျွန်တော်ထပ်ခတ်တက်ခတ်ထပ်လုဆရာမလို့တော့ဒီဒီဇိုင်းတခုကျွန်တော်စိတ်ထားလိုက်ဆိုရင်မယ် okay အဲ့ဒီမှာကျွန်တော်တို့က အရင်ဆုံ ine, းဒီနေ ère, ့ကျ no ွန်တော်တို့ဘာလုပ်မယ်ဆိုရင်ဒီအပေါမှာပေါ့နော်အပေါမှာဆိုရင်ကျွန်တော်ကစိုင်းနံပါတ်လေးကျွန်တော်ရေးမယ်ပေါ့စိုင်းနံပါတ်လေးကျွန်တော်ရေးမယ်ဆိုရင်အဲ့တော့ဒီမှာထုံးတဲ့အတိုင်းကျွန်တော်စာရိုက်တော့မယ်ဆိုရင် type 2လေးကျွန်တော်ရယူလိုက်မယ်ပြီးတော့ဒီနေရာမှာ click နှိပ်မယ်ပေါ့ click နှိပ်လိုက်မယ်နှိပ်ပြီးတော့တဲ့ခါကျတော့ဒီမှာ alignment ကိုအရင်ပြင် alignment ထားလိုက်ပါဗျာနော်ကျွန်တော်ဒီမှာ align left လေးကျွန်တော်ရယူလိုက်မယ်ယူပါလို့ရှင်တော့ဒီမှာ single မျိုးစားတော့ကိုလိုချင်တဲ့ single မျိုးစားတစ်ခုပေါ့နော် ကိုလိ ane, sa, no, ano, u, ုဂျင် go, းတ uh, uh, ဲ့စလုံးမျိုးစာလေးတခုယူလိုက်ပါဗျအဲ့တော့ကိုရေးကျင်တဲ့စာရေးပါအဲ့တော့ဒီမှာအင်္ဂလိပ်စာနဲ့ဗမာစာနဲ့ site အတူတူပဲထားမယ်ဆိုရင်တော့ဒါမညီဘူးပေါ့နော်ဒါဆိုရင်ဗမာစာလေးရဲ့ site နေနဲ့ကြီးဖို့လုပ်ပါလေအဲ့တော့ကိုကျွန်တော်တို့ဒီမှာအာ95လောက်ထားလိုက်မယ် โอเคยามิเนาะยามิဆိုတော့ကျွန်တော်ဒီ layer လေးကို clear တစ်ချက်နေမယ်အဲ့တော့ဒါလေးကိုကျွန်တော် move to နေပြီးတော့မှာဒီဘက်ကိုကျွန်တော်ရွှေ့လာခဲ့မယ်โอเคပြီးတော့တဲ့အခါကျတော့ဒါတစ်ခုပေါ့เนาะ color ကိုလည်းကျွန်တော်ဒီဒီမှာတစ်ခါလေးချိန်လိုက်နေလေးရတယ်တမို့အလုံးပြီးတော့မှာကျွန်တော် color ချိန်မယ်ဆိုတော့ချိန်လို့ရတယ်စိုက်တဲ့လို့လို့ပါပြ။ဆိုတော့ပြီးတော့တဲ့အခါကျတော့ဒီဘက်ပြီးမှာဆိုရင်အခုဒါကိုရီးယားဆလန်တွဲဖြစ်တဲ့အတွက်အဲကျွန်တော်ဒီဘက်မှာကိုရီးယားဆလန်တွဲများဆိုတော့ကျွန်တော်ရေးမယ်เนาะတကယ်လို့ကထိုင်းဆလန်တွဲဆိုရင်လည်းထိုင်းဆလန်တွဲများပေါ့စသဖြင့်အဲ့လိုမျိုးလေးကျွန်တော်ရေးပြီမယ် စလိုက်ပါအခုဒီမှာ type 2လို့ကျွန်တော်ရိုက်ယူမယ်ဒီနေရာကို click တစ်ချက်နှိပ်နေပွားလို့ရှင်တော့ဒီမှာ align ကိုကျွန်တော်ဒီမှာ align right ပေါ့နော်ဒါလေးယူလိုက်မယ်စလုံးအမျိုးအစားကျတော့ဒီမှာ w 49လောက်ကျွန်တော်ထုံမယ်ပေါ့ကိုကြိုက်တာထုံမှာပြเนาะတတ်မှတ်ချက်မရှိပါဘူးအော်ဒီစလုံးတွေရဲ့ size ကအကြီးဖြစ်နေတယ်အဲ့တော့ကိုကျွန်တော်ဒီမှာ size ကိုပြင်လိုက်မယ် ရပါပြီဆိုရင်ကျွန်တော်တို့ဒီ move tool လေးရွေးလိုက်မယ်ရွေးပြီးတော့သူ့ကိုဒီမှာအခုရွှေ့ချင်တဲ့နေရာပေါ့နော်ရွှေ့လိုက်မယ်အခုဒါတော့ဒီအပေါ်ကစာတော့ကိုကျွန်တော်တို့ရလာပြီအဲရာပြီးတော့တဲ့ခါကျတော့နောက်တစ်ခွက်ကျွန်တော်တို့봐လို့မလဲဆိုရင်ဒီမှာအဲသူ့အောက်ကကျွန်တော်တို့လိစာလေးထည့်မယ်ပေါ့နော်လိစာလေးထည့်မယ်ဆိုထုံးစံတိုင်းကျွန်တော်တို့ type to ရွှေ့မယ်ဒီနေရာမှာ align left ကို click တစ်ချက်ခေါက်လိုက်မယ် align center ရွှေ့လိုက်မယ်ယူရတဲ့ခါကျတော့အဲဒီမှာကျွန်တော်တို့ ပမာစာပေါ့နော်ပမာစာရေးမဖြစ်တဲ့အတွက်ပမာစာလေးပမာဖောင့်တစ်ခုလေးကျွန်တော်တို့ရှူလိုက်မယ်အဲ့တော့ခုကြိုက်တဲ့ဖောင့်ယူပါအဲ့ဒီမှာတော့ကျွန်တော်ဒီမှာ w49 နဲ့ကျွန်တော်ရိုက်ပြမယ်အဲ့တော့စလုံးမျိုးစားကဒီအမဲပေါ်မှာကျွန်တော်စလုံးအမဲထ่မဲ့ဆိုတော့မရဘူးဗျာနော်ဆိုတော့စလုံး color လေးကိုကျွန်တော်အဖြူအောင်လိထားလိုက်မယ်ဗျာ ဒီတာမ really ျိုးကျွန်တော်တို့ရလာလိုက်မယ်ပြေเนาะပြွားလို့ရှိရင်တော့သူ့ကိုကျွန်တော်တို့ကဒီမှာ move to လေးကျွန်တော်တို့ယူလိုက်မယ်ယူလာလို့ရှိရင်အဲဒီဟာလေးကိုကျွန်တော်တို့နည်းနည်းလေးသိမ်းလိုက်မယ်ပေါ့เนาะအဲ့တော့ကိုအဆင်ပြေတလို့လောက်ပါ site ကိုကြတော့ဝေးလာဆိုရင်ဒီအောက်ကကျွန်တော်တို့လိမ့်စာထည့်ပြီးတော့ကြီးကျွန်တော်တို့ပုံစံလေးရဒီလိုလေးဖြစ်လာပြီပြလာတဲ့ခါကျတော့ဒီနေရာမှာကျွန်တော်တို့ကအာ ဇာခားရကုတ်နံပါတ်လေးရေးမယ်ဇာခားနံပါတ်လေးရေးမယ်ပြီးရင်ဒီအောက်မှာဇန်ညွအချင်းချုပ်လေးရေးမယ်ဒီအပေါ်မှာဒီဇာခားနဲ့ပတ်သက်တဲ့အချက်အလက်လေးတွေရေးမယ်ဟုတ်ပြီနော်အဲလိုလေးတွေကျွန်တော်ရေးမယ်အာဒါဆိုရင်ကျွန်တော်ချန်နယ်ဟာလေးဆက်လုပ်ကြည့်အောင်ဗော Okay ဒါဆိုရင်ကျွန်တော်တို့အရင်ဆုံးအနေနဲ့ဒီအပေါ်က font color လေးပေါ့နော်ဒါလေးကိုကျွန်တော် font color လေးနည်းနည်းပြောင်းကြည့်အောင်ဗျာအဲ့တော့ type tool လေးနဲ့ဒီနေရာ click နှိပ်ပြီးတော့ select ပြေးလိုက်မြင်အဲ့တော့ color ကိုတော့ကျွန်တော်ဒီမှာအနီဘောမှာကျွန်တော်အဝါလေးတင်လိုက်မယ်ဗောနော်ဒီဘက်ကအနှက်ကို जाकर ကျွန်တော်ဒီတိုင်းပြထားလိုက်မြင်ဗျာ ဒီကစားရှင်ကျွန်တော်တို့ဒီဘောကာလာလီချင်းပြီးပြီသားတဲ့ခံကြတော့ဒီနေရာမှာကျွန်တော်တို့ကြီးချင်းတဲ့ဟာလီကြီးမယ်ပေါ့เนาะဆိုတော့အဲ့နေရာမှာကျွန်တော်တို့ဗာကြီးမလဲဆိုတော့ အရင်ဗာရေးရမယ်ဆိုရင်ဒီဇာကားရဲ့ဥမာ size ပေါ့နော်ဒီဇာကားဘယ်နှစ်ကိရှိရလဲဒါဆို size ရရေးမယ်ပေါ့နော် size ရပြီးတော့အပိုင်းဘယ်လောက်လဲဆိုတော့ episode ဘယ်လောက်ရှိတယ်နောက်ပြီးတော့ season ဘယ်လောက်ပေါ့ပြီးလို့ရှိရင်ဇေနုန်းကဘယ်လောက်ဆိုတော့ဒီမှာကျွန်တော်တို့တစ်ခါတည်းရေးပြလိုက်မယ်တော်တော့ကျွန်တော်တို့စိုင်းလာတဲ့လူတွေကဒီဇာရဒီဒီအယ်ဗနီကြည့်တတ်တယ်နဲ့ဒီဇာကား size ဘယ်လောက်ရှိလဲအပိုင်းဘယ်လောက်ရှိလဲဇေနုန်းဘယ်လောက်လဲပေါ့ဆိုတော့တခါတည်းမေးကြရမလို့မနေသိတာမျိုးပေါ့နော်ဆိုတော့အရင်ဆုံးအနေနဲ့ဒီမှာအဲ type 2လေးကျွန်တော်တို့ယူလိုက်မယ်ပြပါနော်ပြီးပါလို့ရှိရင်ဒီနေရာမှာ click တစ်ချက်နှိပ်မယ် glendy ပြလိ so first, ု <Yeah. S 1> ့ရှိရင်ကျွန်တော်တို့ကဆလုအမျိုးအစားလေးတစ်ခုယူလိုက်မယ်ပြဗျာနော်အဲ့တော့ area အုပ်စုတွေอ่ะပဲကျွန်တော်တို့ဒီမှာ site sorry တခုယူလိုက်မယ်ပေါ့နော်ပြလို့လို့ရရှင်တော့ alignment တော့ကျွန်တော် align left ပဲကျွန်တော်ယူလိုက်မယ်အာအလျောင်းတော့ကျွန်တော်ကျွန်တော်အနဲ့ရအောင်ပေါ့နော်ကျွန်တော်အနဲ့ရအောင်ပဲယူလိုက်မယ်ကိုကြိုက်တဲ့ color ယူပဲဗျာဒါကိုလုတ်ခြင်းတဲ့ပုံစံတိုင်းကိုောက်လို့ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တို့ size လေးတစ်ချက်ပြင်မယ် size ကိုတော့ကျွန်တော်ဒီမှာ size တေးပြဖို့လိုပဲလိမ့်ပေါ့ဆိုတော့ size ကိုကျွန်တော်တို့ဒီမှာ စနစ်လောက်ထားကြအောင်။အိုကေဒါဆိုရင်ကျွန်တော်တို့ဆက်ပြီးတော့ yay ကြည့်မယ်ဘွနော်။ size ဆိုတာရှိမယ်။ပြီးရင်တော့ကျွန်တော် tap တစ်ချက်နှစ်ချက်သုံးချက်လောက်နှိပ်ပြီးတော့ဒီမှာ dash လေးတက်ခုချလာမယ်ဘွနော်။အဲ့တော့ကျွန်တော်တို့ကတလေးအရချင်းစီ yay ရွှေ့ရရတယ်ဗျာနော်။တလေးအရချင်းစီကျွန်တော်တို့ရွှေ့လိုက်ရမယ်။ဒါလေးနေနဲ့ချက်လိုက်မယ်။အဲ့တော့ဒါလေးကို ဒီမှာကြည့်ပါเนาะဒီမှာကျွန်တော်ဒီ layer ရှိတယ်ဗော။နောက်ထပ်ဒီ layer ကိုလည်းကျွန်တော်တို့បွားឡើងលុយយាបងเนาะ។តាមមកយើងကျွန်တော်တို့ line សិនបုံបွားទៅលុយမျိုးអេဒီ move to เนี่ยကျွန်တော်တို့ order key ភីតាមដែរ order key ភីပြီးတော့អោកូဆွဲចូលឡើង។អស់ទៅតិចទុកដាក់ឡើងវិញ។ကျွန်တော်តលាដែរមកយ៉ាវិញតែដែរមកវិញអឺဘယ်လိုလဲဆိုတော့ layer តិចជាងនេះយើងខ្វេះយ៉ាមិនស្រលយ៉ាដែរ។អរទៅ layer តិចជាងនេះខ្វេះយ៉ាមិនស្រល layer អញ្ញាភិនមកវិញបើយ៉ា។ស្រលអឺពលលើតោះយើងប្លូនិយាយមិនស្រល layer ဒီလိုနောက်ခု3ခုတော့ကျွန်တော်တို့မလုပ်တော့ဘူးလေးယာတစ်ခုတည်းမှာပဲကျွန်တော်တို့ຍາຍမယ်ပေါ့နော်ဆိုတော့ဒီဟာလေးကိုကျွန်တော်တစ်ချက်ပြန်ပြီးမှာဖြတ်လိုက်မယ်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကခဏ type 2လေးနဲ့ပေါ့နော်ဒီအနားမှာကျွန်တော်တို့ຍາຍပြီးပြီးຍາຍပြီးပြီးဆိုတော့တကယ်တမ်းဥမာကိုယ့်ရဲ့ဒီဇကာရဲ့ side က بن เนกစ်ရှိရလေးပေါ့ဥမာအာဥမာတန်ကေလောက်ရှိရပေါ့နော်တန်ကေဆိုတော့တန်းချီပြီးဆိုတော့ကျွန်တော်တို့ရေးမယ်ပေါ့ပြီးတော့ရင်တော့သူအောက်အောက်တချောင်းကျွန်တော်တို့ဆင်းလိုက်ပြပေါ့အောက်ဆင်းတဲ့နေရာမှာဒီမှာ line spacing ပေါ့နော် line spacing အာကျွန်တော်တို့ညှိလို့ရတယ်အခုဒီမှာ size ပြောင်းလို့ရရှင်တော့ကျွန်တော်တို့ episode ဆိုတော့ရိုက်မယ်ပေါ့เนาะအပိုင်းဘယ်လောက်ရှိလဲကျွန်တော်တပ်ကီးတစ်ချမ်းနေမယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့ dash လေးထည့်လိုက်မယ်အဲ့တော့အပိုင်းကကျွန်တော်တို့ဘယ်နှပိုင်းရှိမလဲဆိုရင်ဥမာ6ဆို6အကိုရီးယားကားတွေတော့အများကြီး16ပိုင်းနေရှိကြအများလိုပေါ့နောက်တစ်ခါကျွန်တော်တို့အနေနဲ့ဥမာ season ပေါ့เนาะအ season အ season ဆိုရင်ဥမာတချို့ calendar တွေဆိုရင် season နဲ့ထွက်တယ် season 1 2 3စသဖြင့်ပေါ့เนาะအဲ့လိုမျိုးထွက်တယ်ဆိုတော့အခုဒါ season 1ဆို season 1ပေါ့เนาะပြီးရင်ကျွန်တော်တို့အောက်တချောင်းဆင်းလိုက်တယ်ပြီးတော့တဲ့ခါကျတော့ အဲဇီနုံပေါ့နော်ဒီဇက်ကရဲ့ဇီနုံကဘလောက်လေးပေါ့ဒါဆိုရင်ကျတော်တို့ဒီမှာတခါလေသူရဲ့ဇီနုံကိုရေးလို့ရတယ်ဗျ Okay အဲ့လိုလေးကျတော်တို့ရေးလိုက်မယ်ပေါ့နော်အော်ဒီနေရာမှာဒီတက်စ်လေးကမညီဘူးဆိုရင်ဒီရှေ့ကကျတော်တစ်ချက်ပြန်နေမယ်တပ်ကီးတစ်ချက်နေမယ် ရရမယ်နော်အဲ့တော့ကျွန်တော်ပြောကြင်တာနောက်တစ်ခုပဲပါလဲဆိုရင်အခုဒီစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းကြားအကွာအဝေးပေါ့နော်တကယ်လို့အခုဒါကျွန်တော်တို့ကအစီအပြေတဲ့ပြန်ပြီးတော့လေ့ကျင့်တဲ့အချိန်ကြရင်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းအစိအချေရတော့ဒီပထမတစ်ကြောင်းနဲ့လာပြီးကတ်တာမျိုးတွေပေါ့နော်စာကြောင်းတွေထည့်နေတာမျိုးတွေဆိုရင်လုံးလောက်အောင်လေဆိုဒီစာတွေကိုကျွန်တော်တို့ကဆက်လက်ပေးလိုက်ပါအဲ့တော့ဆက်လက်ပေးပေးပါလို့ရှိရင်တော့ဒီမှာဘာရှိရမလဲဆိုရင်အဲ့ကျွန်တော်တို့ window တွေက character ဆိုတာရှိမယ်နော်ဒါလေးတစ်ချက်နှိပ်ထားပါအဲ့တော့ဒီ character အုပ်စုထဲမှာဒီဒီနေရာလောက်မှာ line space ဆိုတာရှိတယ် အဲ့ไลစပင်ကျအခု18.37လို့ပေါ်နေပါတော့ကျွန်တော်တို့ကသူတက်ကြဲကျင်နေဆိုရင်သူတက်တံပူကြီးဟါကိုကျွန်တော်တို့ထည့်ပေးဖို့လုပ်ပါတယ်ဘေးရမြားလေးနှိမ့်လိုက်မယ်ပေါ့အခုဆို68လို့ရှိနေတာကိုကျွန်တော်တို့30လောက်ပြင်လိုက်မယ်ဒါဆိုရင်သူကဒီလိုလေးကျဲသွားတော့တွေ့ရမယ်ပေါ့သူတက်လိုအဲထပ်ပြီးတော့မှကျဲကျင်နေတယ်ဆိုရင်ဥပမာ36 to 48လို့စသဖြင့်အဲ့လိုမျိုးရှိမယ်စိုက်တားယူရပါဗျာနော်ပြီးတော့ကျွန်တော်တို့ဒီမှာ move tool လေးယူမယ်ယူ qualification တော့ဒီဟာကိုကျွန်တော်တို့က sorry ဗျဒီဟာကိုကျွန်တော်တို့ဒီမှာချိန်တူလို့ွှေ့လို့ရရတယ်ဘယ်နေရာလောက်ထားကျင်လဲထားကျင်တဲ့နေရာမှာွှေ့ထားလို့ရရတယ်ဗျာ โอเคถ้าอย่างงี้เราอีกทีละครู่ด้วยป่ะเนาะเราจะยาล่ะพี่แล้วทีครู่ด้วยก็เลยเราออเดอร์ผีมั้ยชิปผีมั้ยเราอยู่ที่แบบก็ซวยลากันมั้ยโอเคตานี้เราจะยาพี่เนาะตาอีกทีแบบตัวเนี่ยทีแบบตัวกูเราจะยาพี่ปิดทบีส่วนเนาะตู้ออดมาเราก็บ่ล่มเลยส่วนดี雑貨へโค้ดนัมเบอร์ปู่มาดี雑貨กูจินในลูกอ่ะ雑貨นําเบอร์เปล่าเสียไม่รู้เว้ยเนี่ยภูมิมาโครย่าสาวกูเนาะที่โครย่าเอเวนเนี่ยก็นําเบอร์บล็อกส่วนเราแทนปล่อยให้ได้ยาพี่เนาะส่วนไอ้เอเวนที่ ကုတ်နံပါတ်လေးဒီကျွန်တော်ထည့်မယ်ကုတ်နံပါတ်ထည့်ဖို့တက္ကရာကျွန်တော်ဘယ်လိုလုပ်မလဲဆိုရင်အဲဒီမှာပုံရဆန်းသွားပါဘောနော်ကျွန်တော် ellipse 2လေးကျွန်တော်သုံးကြည့်အောင် ellipse မှာမှာကျွန်တော် shape ဆိုတာရှိမယ်အကျွန်တော်ဒီဘက် rectangle 2လောက်တူလိုပဲတူတူပဲเนาะဒီပုံစံပဲပြောင်းသွားမှာဗျအဲ့တော့အဲ့နေရာမှာကျွန်တော် shape shape မှာမှာကိုကြိုက်တဲ့အရောင်လားတစ်ခုယူပါအယူရတဲ့ခါကျတော့ဒီမှာဗောနော်အဲဒီလိုနေရာလေးမှာကျွန်တော်ဆွဲလိုက်ပါဗျာเนาะဘယ်ဥပုံဒီဆွဲလိုက်ပါ ကိုကြတဲ့ပုံစံ सेवा cake gua written ကပုံစံမျိုးပဲလိုချင်နေဆိုရင်လည်း written ပဲ။ဒါဆိုရင်ဒါမျိုးလေးကျွန်တော်တို့ရလာမယ်။ရပြီးဆိုရင်ကျွန်တော်တို့ move to list နဲ့ဥမဏီရွှေ့ခြင်းနေဆိုရင်လည်းရွှေ့လိုက်ပေါ့။ဒါရောတော့ကျွန်တော်တို့ဖြောင်းလဲလို့ရမယ်။ Okay ပြီးတော့တဲ့ခါကျတော့သူ့အပေါ်မှာကျွန်တော်တို့က봐လို့မလဲဆိုရင်အာဒီ code number လေးရေးမယ်ပေါ့နော်။ code number ရေးပြီးအတွက်ဒီမှာကျွန်တော်တို့ type 2နဲ့ type 2နဲ့ detail collection နေလေပေါ့နော်။ อะเก๋เลยตะคูให้นเลยมั้ยให้นบ่อได้ขาจ้ะรออ่าสโลว์မျိုးสาดีสโลว์မျိုးสาไปท่าให้เลยยาได้ตะชาสโลว์မျိုးสาท่าจีนเลยท่าได้ยากูแจ้ได้สโลว์မျိုးสาท่าบ่ะเปีย အော်တော့ဒီအစိမ်းပေါ်မှာဆိုရင်တော့ကိုအင်ပြည့်မဲ့အရာတစ်ခုပေါ့ဗျာပေါ့မဲ့အရာလေးပေါ့အဖြူရပဲပေါ့မဲ့ထင်တယ်เนาะဆိုတော့ဒါလေးကိုကျွန်တော်တို့ဒီမှာအဖြူအောင်လေးယူလိုက်မယ်ပြီးတော့ရင်โอเคပြေးလိုက်မယ်အော်တော့ဒီမှာ code number ဥမှာဒီဇာက code number ဟိုအဲ100ပေါ့เนาะ100ဆို100ပေါ့ဗျာအဲဆလုံအွေစားတော့ကိုအင်ပြည့်တဲ့ဆလုံအွေစားထားလိုက်ပါဗျာအော်တော့ကျွန်တော်တို့ဒီလိုလေးလှုပ်ထားမယ်ပေါ့เนาะ ရတယ်ဘယ်လိုလဲရှင်တော့ဒီစာလေးရဒီမှာဒီဟာလေးခဏပေးလိုက်မယ်နော်ကျွန်တော်လေယာပြောင်းနေတယ်ဆိုတော့ window တွေကကျွန်တော်လေယာတစ်ချက်ခေါ်လိုက်မယ်အော်ဒီတရားလေးရပါလေဆိုရင်ဒီမှာကျွန်တော်ဆွဲထားတဲ့အဲ shape ပေါ့နော်ဒါဟုတ်မဟုတ်ကျွန်မကြည့်ပါဟောပြီဒီ layer တစ်ခုကိုကျွန်တော် select ပေးလိုက်မယ်နော်အော်တစ်ခုဒီချက်နေတယ်ပြီးရင်နောက်တစ်ခုကို control ဖိပြီးတော့နေတယ်နှစ်ခု select ပေးလိုက်မယ် select ပေးပြလို့ရှိရင်တော့ဘာလို့မလဲဆိုရင်သူ့ကိုကျွန်တော်က order shift ဖိထားမယ်ဒီဘက်ကိုဆွဲလိုက်ကြမယ် ဒီလိုဆိုရင်ဒီနောက်ခုတ်ဒီဘက်ကိုပွားလာတော့တွေ့ရမှာပေါ့နော်အဲ့တော့ဒီဘက်ကဟာကြတော့ကျွန်တော်တို့ကအဲဇာတော့ပြင်ရမှာပေါ့နော်ဒါဇာကတခါနဲ့တခါမတူတာဖြစ်တဲ့အတွက်ဥမာဟိုဘက်ကတည့်ရဆိုရင်ဒါကူဒီကောင်ဆိုရင်တည့်ရတစ်ပြင်မယ်ပေါ့ Okay အဲ့လိုနားလဲမယ်ထင်ပါတယ်ပြေနော်ဒီဘက်ကဟာကိုလည်းကျွန်တော်တို့ကဥမာ site လေးတွေလိုရတဲ့လို့ကျွန်တော်တို့ပြင်ပြီးတော့မှပြင်ပေးမယ်ဒီဘက်ကဇာကအပေါ်မှာဟူတီးပြီးတော့အော်ပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ကပါလေဆိုရင်တခြားကဒီမှာဇာကနံမဲလေးတွေကျွန်တော်တို့ရေးပေးမယ် အဲ့ဇာကနာမည်လေးပေါ့နော်ဇာကနာမည်လေးကျွန်တော်ရေးယူမှာဆိုတော့စာရေးဖို့တော့ကထုံးစံတိုင်းကျွန်တော် type 2ပဲယူပါမယ်ဒီနေရာမှာ click တစ်ချက်နှောက်လိုက်ပဲဗျဒီနားလောက်ကတ်ပြီးတော့နှိပ်လိုက်ပါအဲ့တော့ align ရောကျွန်တော်တို့ဒီမှာ align left ကိုကျွန်တော်ယူမှာပါလို့ဆိုတော့စာကိုကျွန်တော်နောက်ဘက်ကိုရိုက်มาဖြစ်တဲ့တယ်နော်အဲ့တော့ဒီမှာကိုအစဉ်ပြေတဲ့စာလုံးမျိုးစာတစ်ခုယူလိုက်ပါအဲ့တော့အရာဝတ္ထုကြတော့ဒီမှာကိုကြိုက်တဲ့အရာပေါ့နော် โอเคဒါဆိုရင်ဒီဘက်ကဇာကားဘက်ကိုကျွန်တော်ရပြီအဲ့တော့ဒီဘက်ကဒီဘက်ကိုကျွန်တော် order sheet ဖြီးပြီးတော့มาဒီဘက်ကိုဆွဲလာခဲ့မယ်ဒါဆိုရင်ဒီဘက်ကိုပွားလာတော့ဘောနော်တစ်ခုပွားလာလေးမယ်ဗျအဲ့တော့2ကိုကျွန်တော်ကဇာကားနာမည်လေးချိန်လိုက်မယ် ကြည့ <Notre> <S <S ်သ um. ားဆိုရင်ဒီဒီကိုနားလည်မယ်လို့ထင်ပါတယ်ပြလှလဲလို့တက်မယ်လို့ထင်ပါတယ်ဆိုတော့ပြီးတော့တဲ့ခါကျတော့သူ့ရဲ့အောက်ကိုကျွန်တော်တို့ကဗားရေးမယ်ဆိုတော့ဒီဇန်ညုံလေးတွေပေါ့နော်ဇန်ညုံလေးအချင်းချုပ်လေးကျွန်တော်တို့ရေးမယ်ဇန်ညုံအချင်းချုပ်ရေးတဲ့နေရာမှာကျွန်တော်တို့ကအာဘယ်လိုရေးမယ်ဆိုတော့တများရေးပြီးတော့ပဲကျွန်တော်က copy ယူมาပေါ့နော်ဒါလို့ဆိုတော့ကိုယ်ကလည်းရေးတတ်တာလည်းမဟုတ်ဘူးလीဆိုတော့ဒီမှာရေးထားတဲ့ဟာလေးရှင်းမယ်အဲ့တော့ကျွန်တော်တစ်ချက်သွားကြည့်အောင် အာအ uh, um uh, so, e ုံမှာဒီဘက်ကအဲတက်တဗေးချ်ဆိုတော့ကဘောနော်ဒီကားမှာသူ့အောက်မှာသာဇန်ညုံးလေးရေးထားတယ်ဆိုတော့အဲ့ဟာလေးကိုကျွန်တော်တို့ကော်ပီယူမယ်ဗျကော်ပီယူမယ်ဆိုတော့ဒီဟာကိုကျွန်တော်တို့ကဒီဒီဘောနော်โอเคဒီနေရာလောက်ကိုဆွဲလိုက်ဗျဆွဲလိုက်ဆွဲလိုက်လို့ရှင်ဆယ်လက်ဆယ်လုတ်လို့ပဲလေဒီနေရာလောက်ကိုဆွဲလိုက်ဆွဲပြီးတော့တဲ့ခါကျတော့အဲဒီဘက်ကိုဆွဲလာခဲ့ကျွန်တော်မမြင်ရဖြစ်တယ်ဆိုတော့ဒီအနောက်ကိုကျွန်တော်တို့ shift key ဖိပြီးတော့ဒီနောက်ကိုတစ်ချက်နှိပ်လိုက် အော်ဒီအောင်ဆုံးကြီးရှိမှာเนาะဒါလေးကိုကျွန်တော်ကော်ပီယူလိုက်မယ်ပြီးရတဲ့ခါကျရတော့သူ့ကိုကျွန်တော် right click copy ယူလိုက်မယ် copy ပြယူပြလို့ရှင်တော့ဒီမှာကျွန်တော်ဘယ်လိုလဲဆိုရင်အော် type 2လေးနဲ့ကျွန်တော်ကဒီထဲမှာကျွန်တော်ထည့်လာခဲ့ပြမယ်ဗောနော်အော်ဒီနေရာမှာ click တစ်ချက်ထောက်လိုက်ပြအလင်းနောက်လောက်ပေါ့နော် align တော့ကျွန်တော် center ယူလိုက်မယ်စလုံးမျိုးစာတော့သူတို့ဒီ website ပေါ်မှာသူတို့ရိုက်ထားတာပီဒံစု font နဲ့ရိုက်ထားတာတွေ့နော်ဆိုတော့တဲ့ကျွန်တော်ဒီမှာပီဒံစု font ပေါ့နော် ပြန်ဆွဲဖောက်လို့ပြောင်းလိုက်မယ် site ကိုတော့ကျွန်တော်တို့ဒီမှာလောလောဆယ် site ကိုကျွန်တော်တို့16လောက်ပဲထားကြည့်အောင်ပြီးတော့နေရှင်တော့ကျွန်တော်ခုန copy လုပ်လိုက်တဲ့ဟာကိုကျွန်တော် control v ဆိုပြီးတော့ကျွန်တော်ခေါ်လိုက်မယ်ပြာโอเคဒါဆိုရင်ဒီမှာဒီ text ကိုရောက်လာလိုက်မယ်ပြာเนาะအခုလုံးကျွန်တော်ကရိုက်ဆက်မလုပ်ဘူးねโอเคဒီလိုလေးဖြစ်လာပြီဒီလိုဖြစ်လာပြီဆိုတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီ text ကိုနှိပ်ပြီးတော့ control a ဆိုတော့ကျွန်တော်နှိပ်လိုက်မယ်အဲ့တော့ကျွန်တော်ဘာတော့အောင်မလဲဆိုရင်ဒီ character palette ကိုကျွန်တော်တို့သုံးမှရတော့မယ်အဲ့တော့ a character ဘောက်မှာ line spacing ဘယ်လောက်ဖြစ်နေလဲပေါ့ ဘလဖြစ်နေလဲဆိုတော့ဒီမှာ36ဖြစ်နေတယ်ဆိုတော့အဲတကြောင်သူ့ကိုကျွန်တော်တို့ကတန်ပိုလေးလျှော့ပေးမယ်။1.76 74အဲဆိုဒီအကောင့်ကြီးပြန်ပြီးတော့မှကတ်တော့တော့တွေ့ရမှာပေါ့နော်။အဲကိုကရိုက်ထည့်နေရတယ်ကိုလိုချင်တဲ့အတိုင်းပေါ့နော်။ Okay အဲ့နေရာမှာတစ်ချက်ကဘယ်လိုလဲဆိုရင်ကျွန်တော်တို့ကအခုဒီမှာကလစ်နှိပ်ပြီးတော့ကျွန်တော်တို့ control v နှိမ့်လိုက်တဲ့အခါကျတော့ဒီစာတွေကဒီလို เอ่ออมายไอ้นี่ขึ้นนะบ่เนาะสรุปว่าကျွန်တော်ก็ဒီနီးလဲဟာတက်ပြီးတော့အဆင်မပြေဘူးสรุปဘယ်လိုလုပ်မလဲဒါလေးကိုကျွန်တော်ခဏဖേထားလိုက်မယ်เนาะสรุปဘယ်လိုလုပ်မလဲဆိုရင်အခုဒီမှာ type 2လေးပြန်ယူ ਲੈ မယ်ယူပွားလို့ရရှင်တော့ဒီနေရာမှာ click နှိပ်တာမျိုးမဟုတ်တော့ဘယ်နဲ့ကျွန်တော်ก็ဘယ်လိုလုပ်မလဲဆိုရင် text box တစ်ခုဆွဲပြင်နိုင်ပြည်เนาะအာဒီလို text box လေးတစ်ခုဆွဲပြင်နိုင်မယ်ဒီလိုနှိပ်ပြီးတော့ကျွန်တော်ကကိုဆ่ายရိုက်မဲ့အနေထားဗောเนาะ text box လေးတစ်ခုဆွဲပြင်နိုင်မယ် โอเคแล้วส่วนทีนี้เราทีละ Dashboard นี่ตะคู่เราจะละมั้ยไอ้เฉยๆมาแบบคุณน่ะเราก็อปปี้ลงท่าได้หา Control V โซ่แล้วเราก็เอาแท้ไล่มั้ยหอมเนาะ Control V โซ่แล้วเราก็เอาแท้ไล่มั้ยไอ้ทีเนาะตัวอ่ะทีเนี้ยมาไม่รู้อ่ะไอ้สาမျိုးนี้တွေปาลันเนี่ยเนาะดาลีတွေนี่เราก็ไม่รู้อ่ะปูโซ่เราก็แผ่ไปเลยอยู่ได้เปลี่ยนพี่แล้วเนเน่ลีတော့โล่อ่ะดาลีတွေတော့เปลี่ยนไปมาเปลี่ยนไปไอ้บายลีတော့ชื่ออ่ะเนาะ sortedy salon ကကျ so, guy, guy, G, no? ွန်တော်တို့က site ကြီးနေတယ်ပေါ့เนาะ16နေလေကျွန်တော်တို့ထားလို့မရဘူး control a ဆိုပြီးတော့ all select ပြီးလိုက်မြဲသူ့ကိုကျွန်တော်တို့ကဆ2လာပဲပြင်လိုက်မြဲဟုတ်ပြီဆ2ပြင်ပြွားလို့ရှင်တော့ဒီမှာ line space ကြီးနည်းလေးတော့ပြန် జే တာပြီး జే ပြီးဆိုရင်လာမှာ line space ကြီးကိုကျွန်တော်တို့အပြန်ပြင်နေလို့ရပါပြီဗျာ ဟုတ်ကဲ့ဒီနေရာမှာတူကဘယ်လိုပြင်ရလဲဆိုတော့ဒါလေးကိုတစ်ချက်ကြည့်ကြည့်ပါနော်။တူကဒီမှာဒီမှာဒီနေရာမှာအ nder နှစ်ချက်စာတွေပြင်နေ။ anti key ခောက်ထားနှစ်ချက်စာတွေပြင်နေ။အဲ့တော့ကျွန်တော်တို့ကနည်းနည်းလေးအဲ့ဒါကိုပြင်ပြီးတော့မှာပြင်ကြီးပို့လို့ပါတယ်။အကူကအတေရိုက်ခြင်းလည်းရိုက်လို့ရပါဘောနော်။အဲ့စာကြီးပြီးတော့အတေရိုက်လိုက်။အတေရိုက်ခြင်းလည်းရိုက်လို့ရတယ်။အဲ့ကျွန်တော်တို့ကကြောက်တော့မရိုက်တော့ဘူးလी။အဲ့တော့မရိုက်တော့ဘဲနဲ့သာဘို့ပဲကျွန်တော်တို့ကကူးချလည်တယ်။ကူးချရောနည်းနည်းလေးဟိုလူဝက်တားတွေကျွန်တော်တို့ပြင်ရတဲ့ဟာရှိရပါဘောနော်။ဆိုတော့ကုလူချင်တဲ့စာသားလေးလောက်ပဲ change ပေးပြီး အဲ့រအရင်နေရာမှာစာလိ၄ဖြတ်ကြည့်ပါတော့မလိုအပ်တဲ့စာလိကျွန်တော်တို့ကဖြတ်ချပလိုက်လို့ရတယ်အဲ့ဒီနေစဉ် update ဆိုတဲ့ဟာကြီးကဒါကျွန်တော်တို့ဒီ app ထဲမှာထည့်စရာမလိုလीဘယ်လိုတော့ကျွန်တော်ဒါလေးကိုကျွန်တော်ဖြတ်လိုက်မယ် โซดินี่มาอกุဒီမှာကျွန်တော်တို့เนเนလေးစိတ်သွားပြီပေါ့เนาะစိတ်သွားတော့ဒီဟာကိုကျွန်တော်ပြန်ပြောင်းပြီးတော့มาချဲပြေးပို့လို့ပါတယ်ဒါပြန်ညှိရမှာပဲเนาะဒါတခါညှိပြီးတော့လာပဲလीဆိုတော့ဒါလေးကိုကျွန်တော်ရဆက်ပြန်ပြင်ပေးမှာဒီမှာ line space ကိုကျွန်တော်တို့ဒီမှာ54တော့ပြန်ပြင်လိုက်မှာဒါဆိုရင်ဒီအောက်မှာလွတ်နေတည်တယ်အဲ့တ वक्त ကိုကျွန်တော်ထပ်ပြင်လို့ရတည်တယ်โอเคဒါဆိုရင်ဒီအထည်ကိုနားလဲ့နေတယ်ထင်ပါရတယ်ဗျာเนาะအော်ကျွန်တော်ဘာမှတော့မခတ်ဘူးအော်ဒီနေရာမှာ សាចောင်းនេះတွေអឺပြែញីលាយតិដែរเนาะပြែញីលាយតិដែរតែមិញយើងមិនញីတော့មិនញីတော့វិញដែរបើលហើយស្ររទីមកអឺពោនេះពីបเนาะទីអောက်មកអសម្ភីនេះពីဖြစ်ទៅយើងមិនញីတော့ញីដែរស្រទៅលើស្រទីមកអង្គុយទីព័មកស្រសឡុងណឹងឡុងទាំងឡុងសឡុងសែនទីដែរបเนาะទីឧមកអឹបបីស្រសឡុងនេះទីព័មកទីមិនដែរស្រឧមកបเนาะអីលើនិយាយដល់បបទៀតเนาะអរសាចောင်းយីយើងទៅមិនញីတော့មិនល្អតែសឡុងវិញយើងមកဖြកបလိုက်ដែរបតាគេលុសែន အမှန်အတိကအဒီစာလေးကိုကျွန်တော်အကြမ်းလေးလေးတွေပါကျွန်တော်ဖတ်လို့ရရင်ရပြီအဲ့ဒီနေရာမှာကျွန်တော်တို့ဒီ font color ပေါ့နော်ဒီမှာ font color လေးကိုကျွန်တော်နည်းနည်းလေးပြင်မယ်အဲ့အနှက်ရောင်လေးပဲကျွန်တော်ထားလိုက်မယ်ပို့ပြီးတော့ okay ပေးလိုက်မယ်ဒါလေးကိုကျွန်တော် move to ရင်မယ်ဆိုတော့ဒီဒီမှာလှုပ်ထတဲ့ပုံစံတစ်ခုကျွန်တော်တို့ဒီပုံစံပို့ပြီးတော့လွှဲရတယ်ဘာပဲလို့ဆိုတော့ကျွန်တော်က type to ယူထားတယ်ပြီးလို့ရှိရင် text box ဆွဲထားဖြစ်တဲ့အတွက်ဒီ text box အတွင်းမှာပဲစာတွေရရှိတာဒီလိုမျိုးကြီးတော့ရောက်ချင်တဲ့နေရာမရဘူးဟုတ်ပြီနော် အဲ့ဒီဒါလေးကိုကျွန်တော်က delete လုပ်လိုက်မယ်။အဲ့ဒီကိုနားလည်းမထင်ပါဘူးပြေနော်။အဲ့တော့ဒီဟာကိုလေကျွန်တော်ကပွားလေးလုပ်ရတယ်။ order ship ဖြစ်ပြီးတော့ကျွန်တော်ဒီဘက်ကိုဆွဲလာခဲ့လို့ရတယ်။အဲ့တော့ကျွန်တော်က now ဒီနောက်ထပ်တကားပေါ့နော်။ဥပမာနောက်တကားဆိုရင်ဒါ www ဖြစ်မယ်ဆိုသူဒီ0101ဖြစ်သွားလို့ဆိုရင်012ဖြစ်မယ်ပေါ့နော်။012ဖြစ်မယ်။စကားနံပါတ်လေးပြင်မယ်။ပုံလေးနေရာလေးချိန်လိုက်မယ်။ကြည့်ရရင်တော့ to, s <S to no, the cyan site ဒီအပိုင်းဒီ season date 09ကိုကျွန်တော်ရေးမယ်။အဲရေးပွားလို့ရှိရင်တော့ ဇက္ကာနံเบอร์เนาะသူဒီမှာပြင်ရမယ့်နေရာလေးအတိုင်းကျွန်တော်ကဘယ်လိုဝင်ပြင်မှာဆိုတော့ဒီမှာအဲ type 2နဲ့ပဲကျွန်တော်တို့ဝင်ပြင်နေပါဗျာနော်ဒီနေရာမှာအခုတော့နှိပ်ပြီးတော့ select ပေးရလေပြီးရင်ကိုဥမှာအဲဇက္ကာနောက်ထပ်အတိတ်ဇက္ကာနံเบอร์ကိုကျွန်တော်ရိုက်ထည့်လိုက်တယ်ဟုတ်ပြီနော်ပြီးဒီအောက်ကဇက်ညုံလေးအဲအတိုင်းပဲကျွန်တော်ဒီထဲကိုအဲဒီထဲကိုဒီမှာ select ပြီးလိုက်လေဗောနော်ပြီးွားတဲ့ခါကျတော့ဟိုဘက်ကယူလာတဲ့ဟာကို copy ယူလာတဲ့ဟာဒီနေရာမှာတစ်ခါပြန်ထည့်ထည့်ပြီးတော့အဲခုနကကျွန်တော်ညှိတူလို့ပဲလိုရတူလို့လို့ရတူလို့ဒီကျွန်တော်ပြန်ညှိလိုက်မှာပေါ့နော်ဒါ အဲ့တော့ဒီဗီဒီယိုလေးကကြာတော့မာပြောရလဲဆိုရင်ကျွန်တော်တို့ဒီ movie event လေးတွေပေါ့နော်လိုအပ်လို့ကျွန်တော်တို့လုပ်ခြင်းနဲ့ဆိုရင်ဘယ်လိုလုပ်လို့ရလဲပေါ့နော်အဲ့ Ali ပြောပြတာအဲ့ဒါဒီ design လုပ်ခြင်းနဲ့ဆိုရင်လည်းလုပ်လို့ရတယ်တခြား design လုပ်ခြင်းနဲ့ဆိုရင်လည်းလုပ်လို့ရတယ်ကိုကြိုက်တယ်လို့ပြောပြရနော်ဒီမှာတော့ကျွန်တော်တို့လုတ်ပြပြထားတဲ့ပုံစံအတိုင်းကိုအဲ့ live ပြီးရေးခြင်းကြီးပေါ့တကယ်လို့ကိုယ်ကမရအောင်ဆိုရင်အဲ့ live ပြီးပြောပြပေါ့ဗျဆောရအောင်အခုဒီဗီဒီယိုလေးကြီးပြီးတော့မှဒီ list ခြင်းကြီးကို load တက်မလို့ထင်ပါတယ်အဲ့နောက်တစ်ခုကကျွန်တော်ဗာပြောခြင်းသေးလဲဆိုတော့ ကြည့်နေပါဘူးเนาะဒါအခုတို့ကပီတာဇူးဖောင့်နဲ့တို့ yay ထားပါဘောเนาะပီတာဇူးဖောင့်နဲ့ yay ထားတာအဲ့တော့ Photoshop မှာပီတာဇူးဖောင့် yay တယ်ဆိုရင်တချို့က yay မရတာမျိုးရှိတတ်တယ်ဗျ yay မရတာမျိုးရှိတယ်ဆိုရင်တော့ဘယ်လိုလုပ်ရလဲဆိုရင်ကျွန်တော်တို့ဒီ Photoshop CS3 ပေါ့เนาะ CS3 တုံးတဲ့လူတွေဆိုရင်တော့ဒီပီတာဇူးဖောင့်ကို yay ရှင်းလို့ရှိရင်ပီတာဇူးဘောက်ဖောင့်ဆိုတော့တို့တက်တက်ထွက်တာရှိတယ် ကျွန်တော်ဒီ Adobe အဆုမှာဗောနပြီးတောင်စုဘော့ဖောင့်ကိုကျွန်တော်တို့သုံးပြီးတော့မှာရိုက်ရိုက်ပြရတာဗောကျွန်တော်တို့ဒီ CC version နဲ့မှာကျတော့ဘော့ဖောင့်ကိုကျွန်တော်တို့သုံးဆရာမလို့တော့ဘူးကျွန်တော်တို့ဒီ Microsoft Word ဒီမှာသုံးနေပြီးတောင်စုဖောင့်ကိုကျွန်တော်တို့ဆက်တဲ့ twin ထားတဲ့ Microsoft sorry ဒီပြီးတောင်စုဖောင့်ကိုပဲကျွန်တော်တို့ရိုက်လို့ရတယ်ဒါပေမဲ့ setting လေးတခုတော့ကျွန်တော်တို့ပြင်ပေးဖို့လိုတယ်ဗျာနော်အခုကကျွန်တော်တို့ကအသစ်ရိုက်တာမဟုတ်ဘူးလေရိုက်တာမဟုတ်တဲ့အတွက်ဒီမှာဘာမှ ဒီ image ထာမီဒီကလေးကဘာအသေးရမ်းမဲ့လူများတော့ဒီမှာ pixel suit font နဲ့ရိုက်မယ်ဆိုရင်အ सेम ပြည်တိုင်းမျိုးရှိတတ်တယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီ pixel suit font ကိုကျွန်တော်တို့ဒီ photoshop ဒီမှာရိုက်လို့ရအောင်ကျွန်တော်ပြင်ပေးရမယ့် setting လေးကိုကျွန်တော်တစ်ခါလေး set ပြောပေးလိုက်မယ်ပြဆိုတော့봐လဲဆိုရင်ကျွန်တော်တို့ဒီ edit ထဲမှာ edit ထဲမှာ preference ဆိုရရှိရပြနော်ဒီအောက်ဆုံးမှာရှိမှာတယ်ဆိုတော့ဒီအများလေးကျွန်တော်နှိပ်ကြည့်လိုက်နှိပ်လာလို့ရှင့်ကျွန်တော်ဒီမှာ preference ဆိုရရှိရ edit ထဲထွားមើលបងเนาะ keyboard နဲ့ခေါ်ခြင်းတဲ့သူများ control key နဲ့ခေါ်လို့ရတယ် ဆိုအရင်မှာကျွန်တော်ဒီဘေဘဲချမ်းမှာ type ဆိုတာရှိရဲကျွန်တော်စာနဲ့ပတ်သက်တာဆိုရင်ဒီ type ထဲဝင်သွားပြည်ရမယ်ဒီအပေါ်မှာဆိုရင်ကျွန်တော်ဒီမှာ it's asia ဆိုတာရှိရဲနောက်ပြီးတော့ဒီမှာ middle middle eastern နဲ့ south asia ဆိုလို့ရှိမယ်ဆိုတော့အဓိကဒီအောက်တခုပေါ့နော်အောက်တခုကိုကျွန်တော်ရွေးထားပြည်မယ်ပြောက်အောင်တော့ okay ပေးထားမယ်အဲ့ဒါဆိုရင်တော့ကျွန်တော်ဒီ photoshop မှာ microsoft မှာတုံးနေပြည်အောင်စုဖောင်းတိုင်းကျွန်တော်ရိုက်လို့ရလုပ်နေမယ် ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်က key key match နေပြန်ရိုက်ရဘယ်လိုပဲရိုက်ရပို့လေဆိုတော့အထိကပြောကြတဲ့ဒီပီဒီယံစုရိုရိုဖောင့်နဲ့ကျွန်တော်တို့က Photoshop ရမှာကျွန်တော်တို့ရိုက်လို့ရတယ်ဆိုတဲ့အကြောင်းကိုအဲ့ဒီ setting သွားပြင်ပြီးမှရိုက်လို့ရမယ်ဆိုတဲ့အကြောင်းပြောပြရတာ Okay ဒါဆိုရင်ဒီဗီဒီယိုလေးကြီးပြီးတော့မှအဲဒီသင်ခန်းစာလေးကိုလေ့တက်မယ်ထင်ပါတယ်ပြန်အားလုံးခြေစူးပါ